ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ပီကာဆိုချန်နယ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဂျပန်အက်ရှင်ဇာတ်ကားလေးဟေကန်ဂျီမာခေါ် Navanas Island The Last 47 Days ဆိုတဲ့ဇာတ်ကားနဲ့တင်ဆက်ပေးသွားပါမယ်ရုပ်ရှင်စာကီတိုဆိုတဲ့အကြောင်းသားတစ်ယောက်ကကျွန်တော်ရဲ့တောင်ပြင်မှာသတိရလာတာနဲ့စပါတယ်ကီတိုစီးလာတဲ့တင်မောလမ်းမှာကြောက်စရာကောင်းတဲ့ပင်လယ်နက်ဆိုးတို့ကောင်တိုက်ခိုက်လို့နေသွားပြီးကီတိုဒီကျောင်းမောင်ရောက်လာခဲ့တာပါဒီလိုနဲ့သတိရလာတော့ကျုံးမမဘာသူရှိမလဲဆိုပြီးအကူညီတောင်းဖို့လှည့်ပတ်ခြင်းရွာတရွာတွေ့လို့ဝင်သွားလိုက်ပါတယ်ရွာကလည်းလူတွေချောက်ကန့်နေပြီးအတန်ကြားလို့ဝင်ကြည့်တော့လူတယောက်တသားစီပိုင်းနဲ့ကောင်းပေါ်ပြီးချုပ်ထားတာတွေ့လိုက်ရပါတယ်မျက်နှာသွေးမရှိတဲ့အတိုင်းဖြူဖွေးနေတဲ့ဒီလူကြီးကသူ့ကိုကယ်ပါလို့ပြောနေပါတယ်နောက်တော့ဟိုဒီရှောက်ကျင်ရင်ဝါခမောက်ဆောင်ထားတဲ့သွေးဆုပ်ဖို့ကောင်တွေလူသားစားနေတာနဲ့ပပင်းတိုးလို့ခနှိန်ကြားရှိန်ကြားအဟွက်ပြေထွက်ပြေးပါတယ်ကီတိုအော်တန်ကြောင့်တရွာလုံးကသွေးဆုပ်ဖို့ကောင်တွေနိုးလာပြီးသူ့နောက်ကိုတကုံလိုက်ပါတယ်တွေ့တဲ့တုံးနဲ့ပြန်ချဖို့လုပ်ပေမဲ့သွေးဆုပ်ဖို့ကောင်တွေအများကြီးပဲမလို့ဝိုင်းခံနေရပါတယ်ကံကောင်းသွားတာကလူစံကောင်းတစ်ယောက်ပေါ်လာပြီးသွေးဆုပ်ဖုတ်ကောင်တွေကိုတက်ပြီးလာခဲ့တာခံရပါတယ်။ဒါမဲ့အများကြီးနဲ့သူတို့ကနှစ်ယောက်မှလို့ပညာရှိထုံးနှလုံးမှုပြီးတော်ရဲထွက်ပြေးပါတယ်။ဒီလိုနဲ့တော်တော်လေးပြေးပြီးလွှရကြွရရောက်မှမျက်နှာဖုံးဆုပ်သူရဲကောင်းကသူ့မျက်နှာဖော်ပြပါတယ်။သူရဲကောင်းကိုမြင်တော့မှသူ့ကြောင်းကတငယ်ချင်းကံဖြစ်နေလို့ကီတိုအံဩသွားပါတယ်။ကံကတော့သိမကြသေးခင်ကသူ့ပေါ်လာရင်းနဲ့သူပျောက်ချင်းမလားပျောက်သွားခဲ့တာပါ။အဲ့လိုတငယ်ချင်းတွေပျောက်သွားတဲ့တရင်ကြလို့ဟီကီကြီးမကျွန်းကိုကယ်ရအောင်ဆိုပြီးကီတိုထွက်လာခဲ့တာပါ။ဖြစ်ရှင်တော့ဒီကျောင်းကသွေးဆုပ်ဖုတ်ကောင်တွေနေတဲ့ကျွန်းဆိုတာကိုကံပြောပြလိုက်လို့သူလာတာမှားပြီလို့နောက်တရနေပါတယ်။ကောင်းတာတစ်ခုကသူတို့ငွေချင်းတွေအားလုံးအသိရှင်နေတော့မဲဆိုတာကြားလို့ဝမ်းသာသွားပါတယ်။ကီတိုကတော့ကံပြောတာသိမယုံသေးပါဘူး။ဒါမဲ့ကံကလည်းသွေးဆုပ်ဖုတ်ကောင်ကိုက်ခိုင်ထားရလို့သိမကြခင်မဲ့မျိုးလုံးနေညောင်ပြောင်းသွားပြီးသွေးဆုပ်ဖုတ်ကောင်ဖြစ်သွားပါတယ်။ငွေချင်းချင်းချင်းမတက်မိအောင်လို့ထွက်ပြေးတော့ဆိုပြီးကံကအော်ပြောလိုက်လို့ကီတိုလည်းဖနှောင်းနဲ့တင်မတသားတဲ့ကြောင်ထွက်ပြေးသွားပါတယ်။ဇလန်းစားခဲ့တာကအကီရာရဲ့ပျောက်သွားတဲ့အကူကိုပြန်ရှာရအောင်ဆိုပြီးအကီရာနဲ့ကီတိုငွေချင်းတွေဒီနာမီကြီးတဲ့ကျွန်းကြီးကိုထွက်လာခဲ့တာပါ။ဒီလိုနဲ့ကျုံးမော်တောင်းနေသွားတော့အကီရာတယောက်သွေးဆုပ်ဖုတ်ကောင်တွေရန်ကနေတငယ်ချင်းတွေကိုကာကွယ်ဖို့ဆိုပြီးအပြင်းထန်လေ့ကျင့်ပါတယ်။ကျုံးမော်မှာအရင်ရောက်နေတဲ့အိုတိုယာမာဆိုတဲ့မျက်နှာဖုံးဆုပ်လူကြီးတယောက်စီမှာတပည့်ခံရင်လေ့ကျင့်နေခဲ့ပါတယ်။နင်ဂျာလာတိုင်းဒီမာလာမသိပေမဲ့သွေးဆုပ်ဖုတ်ကောင်တွေကိုကောင်းကောင်းချနိုင်လို့တိုင်းသိမ်ပေးပါတယ်။တနေ့အကီရာပညာကိုစမ်းဖို့သွေးဆုပ်ဖုတ်ကောင်တွေနဲ့စမ်းကြည့်တော့အကီရာသွေးဆုပ်ဖုတ်ကောင်တွေတော်တော်များများကိုအေးအေးဆေးဆေးပဲတက်ပြက်လက်နေပါတယ်။ဒါမဲ့ဖြုံးဆုပ်ဘယ်ကရောက်လာမှန်းမသိတဲ့ကြောက်စရာကောင်းတဲ့သတ္တဝါကြီးတကောင်ပေါ်လာပြီးအကီရာကိုချပါတယ်။အားချင်းမမျှတော့အာရိုယာမာသူ့တပည့်ကိုဝန်ကူပါတယ်။ဆရာဝန်ရောက်ပေါင်းပြီးတရဝါကြီးကိုခြိုင်အကီရာတယောက်တရဝါကြီးကောင်းကိုဓာတ်နဲ့ပိုင်းပစ်လိုက်ပါတယ်။သိမကြဘူးသွေးဆုပ်ဖုတ်ကောင်ကောင်းဆောင်မြာပြီးသူ့တပည့်တပန်းအနေနဲ့ပေါ်လာပြီးတရဝါကြီးကိုတတ်ပေးလို့ကျေးဇူးတင်တယ်လို့လာရှိပါတယ်။သွေးဆုပ်ဖုတ်ကောင်ဆိုပထွေးမုံမုံနေတဲ့အကီရာခဏတော့မဆိုင်ပဲဓာတ်နဲ့ပြေးပိုင်ပါတယ်။အကီရာဓာတ်ရည်ကိုသဘောကျသွားတဲ့မြာပြီကသူ့တို့နဲ့ပူးပေါင်းပါလားဆိုပြီးဆွဲတရားဟောပါတယ်။အကီရာညင်လိုက်လို့တင်းသွားပြီးအကီရာကိုတတ်ဖို့အယုတ်ဆိုးဆိုးတရဝါကြီးတွေကိုမြာပြီးဆင့်ခေါ်လိုက်ပါတယ်။ဒါနဲ့တရဝါကြီးတွေနဲ့ရင်ဆိုင်ဖို့လုပ်တဲ့ချိန်အကီရာငွေချင်းယူကီကသွေးဆုပ်ဖုတ်ကောင်ခေါင်းဆောင်မြာပြီကိုမျှနဲ့ပြစ်တတ်ပါတယ်သွေးဆုပ်ဖုတ်ကောင်မှဆိုလှက်ကနေနေအောင်ပြင်းပြန်နဲ့မြာပြီချက်ချင်းယူကီကိုဖမ်းပြီးလက်ပင်သွေးဖောက်တော့ပြစ်လိုက်ပါတယ်ကြောင်နေတဲ့စကီလေးအကိုက်ခံရတာတီးသွားတော့ချက်ချင်းမဲ့အကီရာမြာပြီကိုသွားချပါတယ်အားချင်းမမျှလို့အကီရာနှိမ့်နေပေမဲ့မခံချင်တဲ့စိတ်နဲ့ပြန်ချတော့နေလားသွေးဆုပ်ဖုတ်ကောင်ဆိုပြီးခါလေကပိုင်းချနိုင်လိုက်ပါတယ်ဖြစ်ချင်တော့ဘလို့တတ်တတ်မသိတဲ့ကောင်ဖြစ်နေလို့ပြန်ထလာပါတယ်အကီရာကိုသူ့ဘက်ခေါ်တာမျိုးမျိုးခေါ်တာမရလို့မရမကညင်းနေလို့ယူကီကိုသွေးဆုပ်ဖုတ်ကောင်ဖြစ်ပြောင်းပြစ်လိုက်မယ်လို့ချိန်ချောက်နေပါတယ်အဲ့ဒီချိန်ဝေးကနေချိန်ကောင်းကိုပုံပြီးစောင့်နေတဲ့ကံမျှနဲ့ပြစ်လိုက်တာမြာပြီးမျိုးလုံးပေါက်သွားပါတယ်ဒီခွင်ရေးကိုတုံးချပြီးစော်လေးကိုမပြီးအကီရာပြေးကြပါတယ်တကယ်တော့ကံကယူကိအရင်ကောင်လေးဖြစ်နေပါတယ်ဒါကြောင့်သူ့စော်လေးကိုဗမန်ယာဖြစ်နေတာတော့ဝေးကနေစောင့်ရှောက်ပေးနေခဲ့တာလည်းဖြစ်ပါတယ်နောက်တနေ့ကျအာရိုယာမာကသွေးဆုပ်ဖုတ်ကောင်လေးကိုတတ်ဖို့ကောင်းဖြတ်မှရမယ်လို့ထုတ်ပြောပါတယ်ဆက်ပြီးတော့မြာပြီကိုတတ်နိုင်တဲ့တခုရီးသောလက်နက်ကလည်းစေးတမျိုးရှိနေပြီးအဲ့ဒီစေးရှိတဲ့နေရာကလည်းထောင်ချောက်တွေအများကြီးနဲ့ကာကွယ်ထားတာပါဒါနဲ့သူတို့အဲ့ဒီကိုသွားဖို့အစီအစဉ်တွေဆွဲနေကြပါတယ်တဖက်မှာလည်းမီယာဘီကဒီစေးချောင်းတည်နေလို့အကီရာတို့မရခင်ရောက်အောင်ယူဖို့သူ့ရဲ့လျှက်ဝက်တစ်ဘက်ကိုခန့်လိုက်ပါတယ်။ကီတိုလည်းပြင်းလွှိုင်းလူတွေနေတဲ့ရွာလေးတရာကိုရောက်လာပြီးအကီရာပြောင်းနေတဲ့အကိုကြီးအဆူရှီကိုတွေ့သွားပါတယ်။အဆူရှီကအသက်ရှင်နေသေးပြီးခုတော့ရွာကောင်းဆောင်မှာတက်ဖြစ်နေပါတယ်။ရွာသားတွေကတယောက်ညာဘက်ရောက်တော့သွေးဆုပ်ဖုတ်ကောင်ဖြစ်သွားပြီမယ်။သွေးမဆုံမိအောင်နေလို့ထူးဆန်းတဲ့တရဝါကြီးအတွင်ပြောင်းလဲသွားပါတယ်။ဒါနဲ့ပဲတခြားသူတွေတက်မခံရခင်အဆူရှီဓာတ်နဲ့ပိုင်ပြီးကိစ္စဖျက်လိုက်ရပါတယ်။ကီတိုနဲ့အဆူရှီတို့တွေ့သွားပြီးအဆူရှီကသွေးဆုပ်ဖုတ်ကောင်တွေလူတွေဖြစ်နေဖို့သွေးကိုမဖြစ်မနေတောက်ရတဲ့အကြောင်းပြောပြနေပါတယ်။ဖြစ်ချင်တော့အဆူရှီနဲ့ရွာသားတွေကိုလုံးသွေးဆုပ်ဖုတ်ကောင်ဖြစ်နေပြီမယ်အနေနဲ့မပေးကြပါဘူးနောက်တော့ကျုံးပေါ်မှာရှိတဲ့လျှက်ဝက်မြောက်ခန်းတစ်ခုစီခေါ်သွားပြီးနောက်တော့အဆူရှီပျောက်သွားပါတယ်နောက်နေ့ကျတော့အကီရာတို့တွေကာကွယ်ဆေးရှိတဲ့တခွဲခန်းကိုခြုံခိုပြီးလာကြပါတယ်ဖြစ်ချင်တော့ဒီညမှာသွေးဆုပ်ဖုတ်ကောင်တွေကြိုးရောက်နေလို့နှစ်ဖွဲ့တယောက်နဲ့တယောက်ခုချထစ်ကြရင်းနဲ့တိုက်ပွဲဖြစ်ပါတယ်အကီရာကတော့ငပြောပင်ပိုင်းတယ်လို့မြင်မြအကုန်ပိုင်းနေတဲ့အချိန်ယူကီကိုသွေးဆုပ်ဖုတ်ကောင်တွေဝိုင်းအနေနဲ့ပေးလို့ကန်ရောက်လာပြီးကယ်လိုက်ရပါတယ်ဒီလိုနဲ့ချစ်သူနှစ်ယောက်ပြန်ကြည့်ဆိုင်နေကြတော့တကုံလုံးမျိုးလုံးကြီးကြီးတွေပါတဲ့တရဝါကြီးတစ်ကောင်ရောက်လာပြီးအကီရာကိုချပါတယ်ငမန်းပါးစပ်နဲ့အတူမျိုးလုံးပေါင်း1000နဲ့အကောင်ဆိုတော့အနောက်ကနေပတ်ချဖို့လည်းမဖြစ်နိုင်ပါဘူး။အရန်အားကြီးလို့အကီရာတယောက်ဒီတစ်ခေါက်တော့ကြွပြီလို့တွေးနေုံအဆူရှီပေါ်လာပြီးသူ့ညီလေးကိုကယ်သွားပါတယ်။အကီရာတယောက်သူရှာနေတဲ့အကိုကြီးကိုတက်ရှင်လဲတွေ့ရလို့အံ့ဩနေပါတယ်။ဒီလိုနဲ့ညီကိုနှစ်ယောက်ပေါင်းပြီးတရဝါကြီးကိုတက်ပစ်လိုက်ပါတယ်။အကိုကိုတွေးလို့ဝမ်းသာပြီးပြည့်ဖက်ဖို့လုပ်ပေမယ့်အဆူရှီကခဝဲဝဲမှာပဲနေဖို့ပြောပါတယ်။သူ့ဆုပ်ဖို့ကောင်ဖြစ်သွားတဲ့အတူတည်းလူသားတွေအတွက်ရန်သူဖြစ်သွားခဲ့ပါတယ်။
ကိစ္စတွေနောက်မှရှင်းဖို့ပြင်ပြီးအကီရာသူ့လူတွေကိုပြန်ခေါ်ပြီးမြောက်လှိုင်ကောင်းတဲကနေတခွက်ကန်ရှိရာကိုရောက်အောင်သွားကြပါတယ်။ဖြစ်ချင်တော့လှိုင်ကိုဆုံးမှဒုတိယကမ္ဘာစစ်ကဂျပန်စစ်သားသွေးဆုပ်ဖို့ကောင်တွေထွက်လာပြီးဆပ်ပရိုက်တိုက်တာနဲ့တိုးပါတယ်။ဒါမဲ့ဒီကောင်တွေကအရန်နေတော့အကီရာတို့တွေအေးအေးဆေးဆေးပဲတက်လိုက်နိုင်ပါတယ်။ဒီလိုနဲ့တွေးသမျှသွေးဆုပ်ဖို့ကောင်တွေကိုတက်ပြစ်လိုက်ပြီးတော့တခွက်ကန်တွေရောက်လာပါတယ်။အဲ့ဒီထဲမှာလည်းအဆောင်သွေးဆုပ်ဖို့ကောင်တွေနဲ့တွေးလို့တပန်ထက်သက်ရပါတယ်။ပုံမှန်အတိုင်းမင်းသားဖြစ်တဲ့အကီရာလက်ညောင်းကိုပြီးရှင်းပြလိုက်ပါတယ်။ဖြစ်ချင်တော့သူတို့ထဲရှိချောင်ကိုက်ခံလိုက်ရပါမယ်။ဒဏ်ရာတိတ်မပြင်းသွားပါဘူး။ဒီလိုနဲ့သွေးဆုပ်ဖို့ကောင်တွေပြန်ရှင်းပြီးတော့နောက်ဆုံးမီယာဘီကိုတတ်နိုင်တဲ့ဈေးကိုရှာတွေ့သွားပါတယ်။ဖြစ်ချင်တော့အဆူရှိရောက်လာပြီးသူညီစီကကာကွယ်ဆေးပေးဖို့ဓာတ်နဲ့ကျင်းပါတယ်။မပေးရင်တက်ပြစ်မယ်လို့ကြိမ်းနေပြီးသွေးဆုပ်ဖို့ကောင်တွေဘက်ကိုရွှေ့သွားလို့အကိုကြီးကသူညီလေးကိုတတ်နေပါတယ်။ဂျာရဲကဝင်ထားတဲ့တငယ်ချင်းကောင်မလေးကိုလည်းဓာတ်နဲ့ခုတ်ပစ်လိုက်ပါတယ်။စော်လေးကမသိခင်အကီရာကိုဒီကျုံးကိုရောက်အောင်ကယ်ပါဆိုပြီးတောင်းပန်သွားရင်ရှော့သွားပါတယ်။ဒရမာအကြီးများတဲ့အဆူရှိကယူမဆိုင်ပဲကာကွယ်ဆေးကိုအေးဆေးကောက်ပြီးဒိုးသွားပါတယ်။ကြံခဲ့တဲ့အကီရာတို့တွေတခြားဘက်ကထူးဆန်းတဲ့အတန်းတွေကြားနေရလို့တွားကြည့်တော့ကီတိုနဲ့တွားတွေ့ပါတယ်။တိတ်မကြဘူးသူတို့စီကိုလူမျက်နှာကြီးနဲ့ခူရအောင်ကြီးပြေးလာပြီးလိုက်ကိုက်နေလို့ထွက်ပြေးရပါတယ်။သူနဲ့မျိုးလုံးချင်းစုံအောင်မကြည့်သေးရင်မတိုက်ဘူးဆိုတာသိသွားလို့လှေကားအတိုင်းဖြည်းဖြည်းချင်းတက်သွားကြပါတယ်။ကြောက်ကြောက်နဲ့တက်သွားကြရင်ဖြစ်ချင်တော့ကီတိုရိုင်တဲကနေတွားကြည့်မိလို့တရဝါကြီးရောက်ချလာပြီးရဲရဲဆဲဆဲလိုက်ကိုက်ပါတယ်။တရဝါကြီးလက်ထဲကလုံးအောင်ကြောက်ကြောက်နဲ့ထွက်ပြေးကြရင်ကံကောင်းလို့ပေါ်တဲ့ကိုရောက်သွားပြီးလက်မတင်လေးကိုက်ခံရမယ့်ဘေးကနေလွတ်သွားပါတယ်။မြောက်လိုင်ကောင်နဲ့တခန်းဝင်တခန်းထွက်နဲ့လွတ်လန်းရှာကြရင်ယထာတွန်းလဲတစ်ခုတွေ့သွားကြပါတယ်။ဒီလမ်းတိုင်းတွားရင်အပြင်ထွက်မှန်နေရာကိုရောက်နိုင်မှာပဲလို့စဉ်းစားကြပြီးတက်စီးကြပါတယ်။ဖြစ်ချင်တော့တွန်းလဲကလမ်းမှာကြက်နေတဲ့အချိန်ခူရကောင်ကြီးရောက်ချလာလို့အကီရာနဲ့နာခံပြီးစင်းတွန်းပါတယ်။ဒီလိုနဲ့အချိန်ရာသွားလို့တွန်းလဲပေါ်ခုံတက်ပြီးစီးသွားပေမယ့်အကောင်ကြီးကလက်မလျှော့ဘဲနောက်ကနေတဲကြီးမဲကြီးလိုက်လာလို့ပါလာတဲ့ဘုံတွေနဲ့ပြစ်လိုက်တာဘုံပေါက်ပြီးအကောင်ကြီးရက်သွားပါတယ်။ဒါနဲ့အကီရာတို့တွေလက်သီးလက်မောင်းတန်းပြီးအောင်ပွဲခံရုံရှိသည်အကောင်ကြီးကစနေလုံးတက်အင်ဂျင်လိုယထားကြီးလိုစုပ်ပြေးလာလို့အကုန်ဖျားတက်ကုန်ကြပါတယ်။လမ်းတစ်နေရာမှာအကောင်ကြီးဆွဲရီများကြီးပါတဲ့သူ့ပါဇက်ကြီးနဲ့လှမ်းဟပ်ဖို့လုပ်တာကံကောင်းပြီးကြောပေါ်ရောက်သွားလို့လွတ်သွားပါတယ်။နောက်တော့ယထားလန်းဆုံးပြီးကြောက်ဆောင်တွေကပေါက်ကွဲသွားလို့အကီရာတို့တွေလည်းလွတ်သွားပါတယ်။ခုတော့အကီရာသူ့ကိုယ်နဲ့ကိစ္စရှင်းဖို့ဖြစ်လာပြီးသွေးဆုပ်ဖို့ကောင်ဖြစ်သွားလို့ညီကိုဖြစ်မတက်မတ်တော့ပဲစိတ်ရအောင်ပြန်ယူဖို့တက်ရတော့မယ်လို့ဆုံးဖြတ်လိုက်ပါတယ်။ဒါနဲ့ရွာကိုလိုက်သွားပြီးအဆူရှိနဲ့ဆင်းသွားရှင်းပါတယ်။ဒီလိုနဲ့ညီကိုနှစ်ယောက်တကောင်တိမ်မအေးမယ်ဆိုပြီးတက်ကြပါတယ်။ဗမ်ပိုင်းအားဖြင့်လည်းအဆူရှိကအကီရာထက်ပိုတန်နေလို့အကီရာရှုံးနေပါတယ်။မင်းသားကလည်းဖြစ်လွယ်လွယ်နဲ့ရှုံးမပေးတတ်တော့အဆူရှိဓာတ်ကျူးအောင်ခုတ်ပစ်လိုက်ပြီးရှင်ဘတ်ထဲဓာတ်နဲ့ထိုးပစ်လိုက်ပါတယ်။ဓာတ်တို့ခံရလို့တည်တော့မယ့်အဆူရှိလည်းနောက်ဆုံးကြည်စံဖြစ်သွေးဆုပ်ဖို့ကောင်ဖြစ်ပြောင်းလိုက်ပြီးလူနဲ့သွေးဆုပ်ဖို့ကောင်တိုက်ပွဲဖြစ်ပြီးဆိုပြီးတင်းကြိုင်းနဲ့ထွက်ပြေးသွားပါတယ်။ဒါနဲ့အကီရာလည်းအနောက်ကထက်ချက်မကွာလိုက်ချလာရင်ထက်ချကြပါတယ်။ဖြစ်ချင်တော့အဆူရှိအကီရာကိုဖမ်းပြီးလေဘင်းကိုက်လိုက်လို့သွေးဆုပ်ခံလိုက်ရပါတယ်။ဒါနဲ့အကီရာဓာတ်နဲ့မျိုးလုံးကိုထိုးလို့လွတ်သွားပါတယ်။ဓာတ်ကြီးလည်းမရှိတော့နှစ်ယောက်သားလက်ချင်းရှင်ပြန်ထိုးကြပါတယ်။ဘယ်ကမှမသိပဲအကီရာစွမ်းနေရလာလို့အာကြီးနဲ့ထိုးတာကြောက်တိုင်ကြီးပြိုကျလာပါတယ်။ဖြစ်ချင်တော့ကြောက်တိုင်ကြီးသူတို့ဘော်ပြိုကျလာလို့အဆူရှိကအကီရာကိုတွန်းပြီးသူ့ညီလေးကိုကယ်သွားပါတယ်။တေဂာနီချိန်ကြမှာရွာကိုကာကွယ်လို့ရအောင်မိယာဗီအတွက်အစီကံလို့လှုပ်ပေးရလာလို့လည်းမသိခင်ပြောသွားပါတယ်။နောက်တော့သူ့ကိုလည်းငြိမ်းချမ်းသွားအောင်ခေါင်းဖြတ်ပေးဖို့သူ့ညီလေးကိုလည်းမှာသွားပါတယ်။ပထမတော့သူ့ကိုဖြစ်နေလို့ဒီလိုတောင်းဆိုတာကိုညင်းနေပါသေးတယ်။ဒါမှလည်းသူ့ကိုလူပြန်ဖြစ်လာအောင်လုပ်ပေးလို့မရတော့ဘူးဆိုတာသိသွားလို့ရှင်နာနာနဲ့သူ့ကိုခေါင်းကိုဖြတ်ပြီးဆုံးသက်ပေးလိုက်ရပါတယ်။ဒီလိုနဲ့ရွာသားတွေကလည်းသူတို့အတွက်တွေးဆဖို့ကောင်းနေဖြစ်လာလို့ဘာကျိုးမှမရှိဘူးဆိုပြီးတရားလုံးမိရှုပ်ပြီးတက်တည်သွားပါတယ်။တစ်ဖက်မှာဖို့ကောင်တခင်ကြီးမိယာဘီကအကီရာတို့လာတိုက်မယ်ထင်လို့စောင့်နေပါတယ်။ဒါမှမရောက်လာလို့သူတို့ပဲရွာမှာကျန်တဲ့သူတွေကိုသွားတိုက်မယ်ဆိုပြီးသူတို့ပဲစကီလေးတွေကိုမိတ်ပေးလိုက်ပါတယ်။မိယာဘီတို့လူစုတွေလည်းရွာကိုခုံပြန်ကြော်လာတွေနဲ့ရောက်ချလာပြီးကျန်တဲ့လူတွေကိုတက်ပစ်ပါတယ်။အကီရာတို့မလာသေးလို့ရွာကလည်းဝိုင်းခံနေရပြီးရှိတဲ့သူတွေနဲ့တောင်းခံထားပါတယ်။မီယာဘီဘက်ကနေတရဝါဇိုးကြီးတွေကိုရအောင်ဆင့်ခေါ်လာလို့အင်အားကြီးကတခြားစီဖြစ်နေပါတယ်။တင်းကြိုင်ထဲမှာလည်းအကီရာတို့ကာကွယ်ဆေးသွားယူနေကြတော့မီယာဘီရောက်လာပြီးညီကိုချင်းတက်ခဲလို့ချီးကျူးနေပါတယ်။ခုထိစိတ်မလျှော့သေးတဲ့မီယာဘီကအကီရာကိုသူ့လက်ထောက်ဖြစ်ရအောင်တရားဟောနေလို့အကီရာဒေါသတွေချောင်းချောင်းထွက်လာပါတယ်။တင်းတင်းနဲ့သူ့ကိုယ်ရေတငယ်ချင်းတွေတည်ဆုံခဲ့ရတဲ့အဖြစ်ဆိုးတွေကြောင့်ဒီကျုံးမှရှိမြဖို့ကောင်တွေကိုအကုန်လုံးမျိုးဖြုတ်ပြစ်မယ်လို့တစ္ဆာဆိုးလိုက်ပါတယ်။တစ္ဆာဆိုပြီးတဲ့နောက်ကျုံးဘော်ကလူတွေတဲ့အင်အားကြီးဆုံးဆိုတဲ့အကီရာနဲ့ဗမ်ပိုင်းယားခေါင်းဆောင်တွေနောက်ဆုံးတိုက်ပွဲဖြစ်ဘသူကခေါင်းဆောင်လုံမလဲရင်ဆိုင်ကြရင်ပြီးဆုံးသွားပါတယ်။အားလုံးကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။